မင်္ဂလာပါရှင်ခေလန်နီ channel ကနေပြီးတော့ဒီကနေ့မှာမိတ်ဆွေတို့အတွက် DNA replication လို့ခေါ်တဲ့ deoxyribonucleic acid များ replicate ထပ်တူပွားခြင်းအကြောင်းလေးကိုဆွေးနွေးပေးသွားမှာဖြစ်ပါတယ်ရှင် DNA လို့ခေါ်တဲ့ deoxyribonucleic acid ကလေးဒီသက်ရှိ cell တွေမှာဆိုရင် nucleus ရှိရမယ် nucleus ထဲမှာရှိတဲ့ chromosome ထဲမှာရှိတဲ့ DNA လို့ခေါ်တဲ့ဗီဇမြင်ဖြစ်တယ်အဲ့ဒီဗီဇမြင်များသည် double strand ပုံစံသည်အမြဲတမ်းကြောင်းလိမ့်တဲ့ရစ်ခွေနေတဲ့ကျိုးမြင်လေးလိုတဲ့နှစ်ခုရှိနေပါတယ်အဲ့ဒီအရာဝတ္ထုသည် replication ထပ်တူပွားမယ်ဒါမှမဟုတ်လို့ရှိရင် synthesis ဖွဲ့စည်းခြင်းဖြစ်ပါတယ်ဒါကြောင့်မို့လို့ DNA replication or DNA synthesis is the process of copying a double-stranded DNA molecule ဆိုပြီးတော့သူကမျိုးဗီဇဆိုင်ရာထပ်တူပွားခြင်းလုပ်ငန်းစဉ်မှာ DNA molecule များထပ်တူပွားတယ်ဆိုတဲ့အရာကိုစတင်ပြီးလေ့လာမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ DNA replication သည် involve copying the genetic material မျိုးဗီဇဆိုင်ရာအချက်အလက်တွေကို copy ပွားပေးတယ်ထပ်တူပွားပေးတာဖြစ်တယ် and passing it onto daughter cell parent cell ကနေပြီးတော့ offspring လို့ခေါ်တဲ့သားသမီးမျိုးဆက်စီကိုလက်ဆင့်ကမ်းပေးခြင်းလည်းဖြစ်ပါတယ်။ဒါကြောင့်မို့လို့ therefore the process is very important in continuation of life အသက်ဘဝများဇက်တိုက်ဖြစ်ပေါ်နိုင်မှုအတွက်အလွန်အရေးပါတဲ့ဖြစ်စဉ်တစ်ခုအနေနဲ့ DNA replication ကိုလေ့လာသွားမှာဖြစ်ပါတယ်ရှင် DNA replication ဖြစ်ပါတယ် DNA ထပ်တူပွားတဲ့နေရာမှာတော့သူ့ရဲ့ structure ကိုလေ့လာပြီးသားဖြစ်ပါတယ်သူ့ရဲ့ structure မှာတော့ DNA replication is semi-conservative လို့ပြောလိုက်တဲ့အတွက် half တဝက်နီးနဲ့ပဲသူကသွားမှာဖြစ်ပါတယ်ဒီနေရာမှာ DNA လို့ဘာကြောင့်ခေါ်လဲဆိုတာလေးကိုအနည်းငယ်ပြန်လည်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ် DNA ဆိုဒီမှာ deoxyribonucleic acid လို့ခေါ်တဲ့ macromolecule အမျိုးအစားဖြစ်ပါတယ်ဒါကြောင့် macromolecule လို့ပြောလိုက်တဲ့အတွက် DNA ကို polymer လို့သိပါတယ် polymer ဆိုတဲ့စကားလုံးကတော့ many monomer မြောက်များစွာစုဖွဲ့ထားတယ်ဆိုတာကိုသိရမှာဖြစ်ပါတယ် monomer လို့ပြောလိုက်မယ်ဆိုလို့ရှိရင် DNA မှာတွေ့ရတဲ့ monomer များကို nucleotide လို့ခေါ်ဆိုပါတယ်အဲ့ဒီ nucleotide များသည်အစိတ်အပိုင်း၃ပိုင်းပါဝင်နေတာကိုလည်းတွေ့ရမှာဖြစ်ပါတယ်အဲ့ဒီ nucleotide များစုဖွဲ့ထားသော macromolecule DNA သည် semi-conservative သူက O strand ကတစ်ခု new strand ကတစ်ခု O strand ကတစ်ခု new strand ကတစ်ခုဆိုပြီးတော့ half အတိုင်းသွားနေတာကိုတွေ့ရမှာဖြစ်ပါတယ် The two strands are anti-parallel ဒါကြောင့်မို့လို့ strand နှစ်ခုဒီအမြဲတမ်း opposite direction ဖြစ်နေတာကိုလည်းတွေ့ရမှာဖြစ်ပါတယ်ရှင် DNA has complementary base pairing ဒါကြောင့် DNA မှာတော့ complementary base pairing လို့ခေါ်တဲ့ nitrogen base များတစ်ခုနဲ့တစ်ခုအဖြစ်အနေနဲ့ပေါင်းစပ်ပါဝင်နေတာကိုလည်းတွေ့ရမှာဖြစ်ပါတယ်အဲ့ဒီလိုမျိုး nitrogen base များ attach လုပ်တဲ့အခါမှာတော့ nitrogen base တွေကို attach လုပ်ပေးတဲ့ bond ကတော့ hydrogen bond ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ nucleotide မှာပါတဲ့အစိတ်အပိုင်း၃ပိုင်းကိုလေ့လာလိုက်တဲ့အခါမှာတော့ပထမဦးဆုံးတွေ့ရတာက nucleotide မှာဆိုလို့ရှိရင် sugar လို့ခေါ်တဲ့ pentose sugar ကိုတွေ့ရှိရမှာဖြစ်ပါတယ် pentose sugar လို့ခေါ်လိုက်တဲ့အတွက်အဲ့ဒီ pentose sugar လေးဒီကာဗွန်၅လုံးပါဝင်တဲ့ sugar ဖြစ်ပါတယ်ကာဗွန်၅လုံးပါဝင်သော pentose sugar ရဲ့ကာဗွန်နံပါတ်1မှာ attach လုပ်တာကတော့ nitrogen base ဖြစ်ပါတယ်ကာဗွန်နံပါတ်5မှာ attach လုပ်တာကတော့ phosphate ဖြစ်ပါတယ်အဲ့ဒီလိုမျိုးတွေ့ရှိရတဲ့ nucleotide တစ်ခုမှာ DNA ကိုလေ့လာလိုက်တဲ့အခါမှာ sugar ရဲ့ phosphate ရဲ့တက်လှည့်စီဖြစ်နေတာကိုတွေ့ရမယ်အဲ့ဒီလိုမျိုးဖြစ်နေတဲ့အရာဝတ္ထုကိုတော့ sugar phosphate backbone လို့ခေါ်ဆိုပါတယ်ဒါကြောင့်မို့လို့အဲ့ဒီ sugar phosphate backbone ရှိနေတဲ့ strand နှစ်ခုမှာပထမတစ်ခုဒီ3 prime နဲ့စရင်အဲ့ဒီ3 prime ကတော့အဆုံးမှာ5 prime နဲ့ဆုံးပါတယ်ဒုတိယတစ်ခုကတော့5 prime နဲ့စရင်အဆုံးက3 prime နဲ့ဆုံးနေတာကိုတွေ့ရမယ်ဒါကြောင့်မို့လို့ two strands are anti-parallel or anti-parallel လို့ခေါ်ဆိုတာဖြစ်ပါတယ် sugar phosphate backbone များကို attach လုပ်နေတာကတော့ nitrogen base များဖြစ်ပါတယ်အဲ့ဒီ nitrogen base ကတော့အမျိုးအစား၄မျိုးတွေ့ရမှာဖြစ်ပါတယ် adenine thymine
cytosine and guanine ဆိုပြီးတော့အမျိုးအစားတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ nitrogen base အမျိုးအစားကတော့၄မျိုး။ဒါကြောင့် nitrogen base အမျိုးအစားများသည် attach pentose sugar နဲ့သွားပြီးတော့ attach လုပ်နေပါတယ်။ကာဗွန်နံပါတ်1မှာဖြစ်ပါတယ်။ဒါကြောင့်မို့လို့ကာဗွန်နံပါတ်1မှာတွေ့ရှိရတဲ့ nitrogen သည် adenine လည်းတွေ့နိုင်တယ်။ thymine လည်းတွေ့နိုင်တယ်။ guanine လည်းတွေ့နိုင်တယ်။ cytosine လည်းတွေ့နိုင်ပါတယ်။အမြဲတမ်း attach လုပ်တာကတော့ adenine နဲ့ thymine ကအမြဲတမ်း attach လုပ်ပါတယ်။ဒါကြောင့်မို့လို့ adenine နဲ့ thymine ကြားထဲမှာ attach လုပ်တာကတော့2 hydrogen bond နဲ့အမြဲတမ်း attach လုပ်ပြီးတော့ guanine နဲ့ cytosine ကြားထဲမှာ attach လုပ်တာကတော့3 hydrogen bond များနဲ့ attach လုပ်နေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ DNA replication လို့ခေါ်တဲ့ DNA ထပ်တူပွားခြင်းဖြစ်စဉ်မှာတော့အဲ့ဒီ nitrogen base များကိုအရင်ဆုံး hydrogen bond ပြတ်သွားအောင်စတင်ပြီးတော့ဖြတ်ပေးရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ DNA သည် double helical structure လို့ပြောတဲ့အတွက်ကြောင်လိမ်သဏ္ဍာန်ရစ်ခွေနေတာတွေ့ရလို့ပါ။အဲ့လိုကြောင်လိမ်သဏ္ဍာန်ရစ်ခွေနေတော့ sugar phosphate backbone ပြီးတဲ့အခါမှာ nitrogen base များနဲ့ attach လုပ်ထားတဲ့ DNA သည်2 strand မှာဒါကြောင့်မို့လို့ double strand လို့ခေါ်ဆိုတာဖြစ်ပါတယ်။အဲ့ဒီ double strand ရှိသော DNA မှာ replicate ဖြစ်တဲ့အခါမှာတော့ပါဝင်နေတဲ့ enzyme အမျိုးအစားလေးတွေကိုဆက်လက်လေ့လာသွားမှာဖြစ်ပါတယ်ရှင်။ enzyme လို့ခေါ်တဲ့ types of protein မှာ protein အမျိုးအစားလေးတွေကိုလေ့လာလိုက်တဲ့အခါမှာတော့ DNA replication မှာပထမဦးဆုံး helical structure ဖြစ်နေသော DNA ကိုစတင်ပြီးတော့ hydrogen bond ကိုဖြတ်ထုတ်ပေးလိုက်တဲ့ enzyme ရဲ့နာမည်ကတော့ helicase enzyme ဖြစ်ပါတယ်။ helicase enzyme ရဲ့ function ကတော့ separate DNA strand မှာ producing replication fork လို့ခေါ်တဲ့ Y shape ပုံစံဖြစ်ပေါ်လာပြီးတော့with 2 template strand များဖြစ်ပေါ်လာမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ DNA replication မှာ strand နှစ်ခုကိုခွဲထုတ်ပေးတဲ့ enzyme ကိုတော့ helicase enzyme လို့ခေါ်ဆိုတာဖြစ်ပါတယ်။ helicase enzyme ပြီးတဲ့အခါမှာတော့အဲ့ဒီ strand များ stabilize ဖြစ်နိုင်မှုအတွက် single strand binding protein ကတာဝန်ယူပေးတာကိုလည်းတွေ့ရမှာဖြစ်ပါတယ်။ DNA polymerase 3 ဖြစ်ပါတယ်။ DNA polymerase 3 ကတော့ template strand နှစ်ခုမှာ primer စတင်ပြီးဖြစ်ပေါ်စေဖို့အတွက် primate enzyme ကစတင်ပြီးတော့ primer များကိုစတင်ပြီးတော့လှုပ်ဆောင်ပေးပါတယ်။အဲ့ဒီ primer စတင်ဖွဲ့စည်းလိုက်ပြီးဆိုတာနဲ့တပြိုင်နက်တည်း DNA polymerase 3 ဒီအတက်စတင်ပြီးတော့ပြုလုပ်မှာဖြစ်ပါတယ်။ဒါကြောင့် DNA polymerase 3 ရဲ့ function ကတော့သူဒီ bind primer ဖြစ်ပါတယ်။ primer များကိုစတင်ပြီးတော့ binding လုပ်ပေးနိုင်တဲ့ enzyme ပဲဖြစ်ပါတယ်။ DNA polymerase 1 ကတော့ lagging strand လို့ခေါ်တဲ့ Okazaki fragment လေးများပါဝင်နေတဲ့သူ့ရဲ့ direction ကလည်းပဲ leading strand ရဲ့ opposite direction ဖြစ်နေတဲ့ strand လေးမှာသူကအရေးပါဆုံးဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ primer များကိုဖယ်ထုတ်ဖို့ပါ။ဒါကြောင့် DNA polymerase 1 သည် remove primer လို့သူ့ကိုရေးဘူးရမှတ်သားရမှာဖြစ်ပါတယ်။ DNA ligase ပါ ligase ကတော့ဖြည့်ဆွတ်ပေးမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ join Okazaki fragment များကို join လုပ်ပေးမဲ့ enzyme ဖြစ်ပါတယ်။နောက် enzyme ကတော့ primase ပါ primer စတင်ပြီးဖွဲ့စည်းမှာဖြစ်ပါတယ်။ primer ဆိုဒီမှာ sex or တနည်းအားဖြင့် epics or RNA ကိုရည်ညွှန်းခြင်းဖြစ်ပါတယ်။ Number 7 ကတော့ DNA replication သို့မဟုတ် DNA synthesis ဖွဲ့စည်းနိုင်မှုအတွက်သူကအရေးပါတော့ enzyme တစ်မျိုးဖြစ်တဲ့ nuclease enzyme ပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ DNA ကိုစတင်လေ့လာလိုက်တဲ့အခါမှာ deoxyribonucleic acid သည် helical structure လို့ခေါ်တဲ့ double helix ပုံစံရှိနေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်အဲ့ဒီလို double helix ဖြစ်နေတာဖြစ်တဲ့အတွက်အဲ့ဒီ helical structure ရှိနေတဲ့အရာဝတ္ထုကလေးကိုစတင်ပြီးတော့ခွဲထုတ်ပေးလိုက်ပါပြီ။ဒါကြောင့်မို့လို့သူဒီ fork Y shape သဏ္ဍာန်ဖြစ်ပေါ်လာပါပြီ။ပထမဦးဆုံး3 prime စမယ်ဆိုရင်ဆုံးမှာက5 prime မှာ5 prime စမယ်ဆိုရင်ဆုံးမှာက3 prime မှာ replication fork လို့ခေါ်တဲ့ Y shape ပုံစံဖြစ်ပေါ်လာပြီဆိုရင်အဲ့ဒီ Y shape ရဲ့စတင်ပြီးတော့ဖြစ်ပေါ်လာဖို့အသုံးပြုတဲ့ enzyme ကတော့ helicase enzyme ဖြစ်ပါတယ်။ဒါကြောင့်မို့လို့ helicase enzyme ကစတင်ပြီးတော့ hydrogen bond များကို break လုပ်ပေးလိုက်တာကိုတွေ့ရမှာဖြစ်ပါတယ်
ဒါကြောင့်မို့လို့ဒီအပိုင်းကလေးကတော့ break မလုပ်ထားသေးတဲ့ DNA ရဲ့အစိတ်အပိုင်းတွေဖြစ်ပါတယ်။ဒီအပိုင်းကလေးကတော့စတင်ပြီးတော့ break ဖြစ်သွားပါပြီ။ဒါကြောင့်မို့လို့ hydrogen bond များကွဲထွက်သွားတဲ့အတွက် Y shape ပုံစံဖြစ်ပေါ်လာပြီဖြစ်ပါတယ်။အဲ့ဒီအခြေအနေမှာပဲ single strand binding protein လို့ခေါ်တဲ့အရာဝတ္ထုများကသူကဘာလုပ်ပေးထားလဲဆိုတော့ template တစ်ခုကို stabilize ဖြစ်အောင်ပြုလုပ်ပေးထားပြီလဲဖြစ်ပါတယ်။အဲ့ဒီအချိန်ကျတော့မှ primer စတင်ဖွဲ့စည်းမှာဖြစ်ပါတယ်။အဲ့ဒီလို primer စတင်ဖွဲ့စည်းတဲ့အခါမှာတော့ပထမဦးဆုံး leading strand ဖြစ်ဖို့အတွက် direction ဒီ toward the replication fork စီကို direction သွားမယ်ဆိုရင်တော့ leading strand လို့ခေါ်ပြီးတော့ away from the replication fork ဆိုရင်တော့ lagging strand လို့ခေါ်ဆိုမှာဖြစ်ပါတယ်။အမြဲတမ်း leading strand ဒီ 3' direction မှာစတင်တယ်လို့မှတ်သားထားရမှာဖြစ်ပါတယ်။ဒါကြောင့်ဒီအပိုင်းဒီ leading strand ဖြစ်ပါတယ်။ဒုတိယတစ်ခုကတော့ away from the replication fork လို့ပြောလိုက်တဲ့အတွက်သူကတော့ lagging strand ဖြစ်ပါတယ်။ဒါကြောင့်မို့လို့ leading strand နဲ့ lagging strand ဆိုပြီးတော့ strand နှစ်ခုရှိလို့ double helical structure လို့ခေါ်ဆိုတာဖြစ်ပါတယ်။ဒီနေရာမှာတော့ leading strand လို့ခေါ်တဲ့အရာဝတ္ထုကို template strand လို့လည်းခေါ်ဆိုတယ် anti-sense strand ခေါ်ဆိုပြီးတော့သူဒီ minus strand လေးပဲဖြစ်ပါတယ် continuous z type သူကသွားမှာဖြစ်ပါတယ် lagging strand ကတော့ discontinuous strand ဖြစ်ပါတယ်သူကတော့ coating strand လို့လည်းခေါ်တယ်လို့ sense strand လို့လည်းသူ့ကိုခေါ်ဆိုပါတယ်ဒါကြောင့်မို့လို့ DNA replication ကိုလေ့လာမယ်ဆိုလို့ရှိရင်တော့ဒီဖြစ်စဉ်ကြီးအားလုံးကိုထိန်းချုပ်ပေးတဲ့ enzyme တွေအကြောင်းကိုမဖြစ်မနေသိထားရမှာပဲဖြစ်ပါတယ်ရှင် DNA replication မှာတော့ enzymes or ny ပြုလုပ်ပေးနိုင်တဲ့ helicase enzyme ရဲ့လှုပ်ဆောင်ချက်ကြောင့် zip ပုံစံလေးဖြစ်ပေါ်လာပါအမြဲတမ်း 3' direction ရှိနေတဲ့ 3' to 5' direction ဆိုရင်သူ့ကို leading strand လို့ခေါ်ဆိုမှာဖြစ်တဲ့အတွက်အပေါ်ဘက်ကအပိုင်းဒီ leading strand ဖြစ်ပါတယ် 5' to 3' ကတော့အမြဲတမ်း lagging strand ဖြစ်ပါတယ် leading strand ဒီ continuous strand ဖြစ်ပါတယ် lagging strand ကတော့ discontinuous strand ဖြစ်ပါတယ် discontinuous ဆိုတဲ့အတွက်သူက nitrogen base များ attach လုပ်တဲ့အခါမှာတစ်ဆက်တည်းမရှိနိုင်ပါဘူးဒါကြောင့်မို့လို့အဲ့လိုမျိုးတစ်ဆက်တည်းမရှိတဲ့အပိုင်းကလေးတွေကိုတော့ Okazaki fragment လို့ခေါ်ဆိုလိုက်တာဖြစ်ပါတယ်အဲ့ဒီအခြေအနေမှာ helicase enzyme ကခွဲထုတ်လိုက်လို့ Y shape ဖြစ်နေတဲ့ DNA ဒီမူလက helical structure လို့ပြောလိုက်တဲ့အတွက်ရစ်ခွေနေတာဖြစ်ပါတယ်အဲ့လိုမျိုး helical structure ကြောင်းလိမ့်တဲ့ရစ်ခွေနေတဲ့ပုံစံကိုသူကပြန်ပြီးတော့သွားမှာဆိုးတဲ့အတွက်သူ့ရဲ့နားမှာ helicase enzyme နားမှာပဲနောက်ထပ် enzyme တစ်ခုကထိန်းပေးထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီ enzyme ကတော့ topoisomerase enzyme လို့ခေါ်ဆိုပါတယ်ဒီလိုနေရာလေးမှာသူကထိန်းပေးမှာပါဒါကြောင့် topoisomerase enzyme မှာဒါကြောင့် topoisomerase enzyme ဒီ DNA ရဲ့ twist ဖြစ်ခြင်းကိုသူကလုံးဝတားဆီးပေးဖို့အတွက် helicase enzyme ရဲ့အနားမှာတည်ရှိနေရခြင်းဖြစ်ပါတယ်ဒါကြောင့်မို့လို့ DNA replication ဖြစ်တဲ့အခါမှာ enzyme တွေကဘယ်နေရာတွေမှာဘယ်လိုအသုံးချလဲဆိုတာကိုသိရမှာဖြစ်ပါတယ်စတင်ပြီးတော့ဖွဲ့စည်းတဲ့အခါမှာ primer စတင်ဖွဲ့စည်းပါတယ် primer စတင်ဖွဲ့စည်းတဲ့အတွက်အဲ့ဒီ primer ကလေးကို attach လုပ်နိုင်မှုအတွက် DNA polymerase 3ကအရင်ဦးဆုံးလာပြီး attach လုပ်တယ်ပြီးတဲ့အခါကျတော့မှ new strand စတင်ပြီးတော့ဖြစ်ပေါ်တာဖြစ်ပါတယ်ဒါကြောင့်အပြာရင်းရောင်ကလေးဒီ O strand ဖြစ်ပါတယ်မူလရှိသော strand ဖြစ်ပြီးတော့ leading strand ဆိုပြီးတော့ဖြစ်ပေါ်လာတဲ့ strand အသစ်ကလေးကတော့ new strand ဖြစ်ပါတယ် lagging strand ပိုင်ဆိုင်ထားတဲ့ strand ဒီလည်းဒီအတိုင်းပါပဲဒီ 5' direction ဒီမူလက O strand ဖြစ်ပါတယ်နောက်တစ်ခုကတော့ new strand ဖြစ်ပါတယ်ဒါကြောင့်မို့လို့ new strand ဖွဲ့စည်းပြီဆိုတဲ့အတွက် helical structure ဖြစ်နေတဲ့ double helix ကလေးဒီနှစ်ခုကွဲထွက်မယ်ပထမတစ်ခုက O strand အဲ့ဒီ O strand နဲ့အလိုက်တင်မဲ့ new strand ဖြစ်ပေါ်လာမယ်ဒုတိယတစ်ခုလည်းဒီအတိုင်းပဲ O strand နဲ့အလိုက်တင် new strand ဖြစ်ပေါ်လာမှာဖြစ်တဲ့အတွက် DNA ဒီ semi conservative or semi conservative လို့ခေါ်ဆိုလိုက်တာပဲဖြစ်ပါတယ်ဒါကြောင့်မို့လို့ DNA replication အကြောင်းလေးကိုလေ့လာတဲ့အခါမှာဘာကြောင့် DNA ဒီထပ်တူပွားများနိုင်တာလဲ DNA ဘယ်ထဲမှာရှိတာလဲ DNA လို့ခေါ်တဲ့ဒီ oxyribonucleic acid ဒီ
macromolecule လို့ဆိုရင်ဘာကြောင့် macromolecule ဆိုတဲ့စကားလုံးကိုသုံးနှုန်းလိုက်တာလဲ polymer လို့သူ့ကိုဘာကြောင့်ခေါ်တယ်လဲဆိုတာလေးကိုအသေးစိတ်ကြာနာစွာသိထားရမှာဖြစ်ပါတယ်ရှင်ဒီအပိုင်းကလေးကတော့ DNA replication အပိုင်းလေးကိုဆွေးနွေးပေးထားတဲ့အပိုင်းကလေးပဲဖြစ်ပါတယ်K-Learning Channel ကနေပြီးတော့ဇီဝဗေဒဘာသာရပ်နဲ့သိပ္ပံဘာသာရပ်ဆိုင်ရာဘဟုတုတရစရာလေးတွေကိုမျှဝေပေးထားတဲ့အတွက်မိတ်ဆွေတို့အနေနဲ့ like and subscribe လုပ်ထားဖို့တော့မမေ့ကြပါနဲ့ရှင်နောက်ထပ်သင်ခန်းစာအသစ်များနဲ့လည်းပြန်လည်ပြီးတော့ဆုံတွေ့ပါဦးမယ်